မင်္ဂလာပါကျွန်တော်တော့ account ထည့်ပဲဖြစ်ပါတယ်ကျွန်တော် account ထည့် YouTube တက်ပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ် Okay ဒီနေ့ဒီ video မှာကျွန်တော်အနေနဲ့ပေါ့နော် English ဘာသာစကားကိုလေ့လာနေတဲ့သူတွေအတွက်ကျွန်တော်တို့ဒီ English စကားကိုပြောတတ်ရှင်တယ်ဒါပေမဲ့ကျွန်တော်တို့ဒီနိုင်ငံခြားသားတွေနဲ့တွေ့တဲ့အခါမှာဆိုရင်ကျွန်တော်တို့တွေနဲ့အခက်အခဲဖြစ်တတ်ပါတယ် Okay ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ဒီနေ့မှာပေါ့နော်နိုင်ငံခြားသားတွေနဲ့တွေ့တဲ့အခါမှာအမှန်တကယ် translator လုပ်ပေးတဲ့ application ကိုကျွန်တော်အနေနဲ့ဒီနေ့မှာလာပြီးတော့မှညှောက်ပေးတော့မှာဖြစ်ပါတယ်ဗျ Okay ဒီ application ကပေါ့နော်အရင် update တုန်းကသိပြီးတော့မကောင်းပါဘူး Okay အခု2022ခုနှစ်နောက်ပိုင်းမှာပေါ့နော်လွန်ခဲ့တဲ့ app ကမှထွက်လိုက်တဲ့ update မှာဆိုရင်ဒီ application ကတကယ်ကိုပဲပေါ့နော်သူမြင်လိုက်တဲ့ update ကတကယ်ကိုပဲမြန်မာဘာသာအတန်တော့ကိုမှအမှန်ကန်ထွက်ပြီးတော့မှနိုင်ငံခြားသားတွေနဲ့ပြောတဲ့အခါမှာလည်းတကယ်ကိုအဆင်ပြေပါတယ်ဗျ Okay ဒါကြောင့်မို့ပေါ့နော်ကျွန်တော်အနေနဲ့ဒီ application လေးကိုသုံးဖို့အကြံပြုပြခဲ့ဗျ Okay ဒီ application လေးကို download ဆွဲချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ description link မှာဝင်ပြီးတော့မှ download ဆွဲလို့ရပါတယ်ဗျ Okay ဒီ video လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube channel လေးနဲ့မိတ်ဆက်ပေးပါသေးဗျကျွန်တော်ဆိုလို့ရှိရင် YouTube မှာ YouTube အကြောင်းနဲ့ပတ်သက်ပြီးတော့မှအခြေခံအချက်တွေကိုအများအားမျှပေးနေတာဖြစ်တဲ့အတွက် YouTube အကြောင်းနဲ့ပတ်သက်ပြီးတော့မှပေါ့နော်အခြေခံသမားတွေအတွက်နောက်ပြီးတော့ Facebook ပြည်တယ်နောက်ပြီးကြရင်ကျွန်တော်အနေနဲ့အသုံးဝင်တဲ့ app တွေကိုအများအားမျှပေးနေတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube channel က video တွေကိုကြည့်ကျင်တယ်အစင်မပြတ်ကြည့်ကျင်တယ်ဆိုလို့ရှိရင်ကျွန်တော် YouTube channel လေးကို subscribe လုပ်ပေးပြီးတော့မှဘေးနားက notification လေးကို click ထားပေးကြပါသေးဗျ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့မှာနိုင်ငံခြားသားတွေနဲ့တွေ့တဲ့အခါမှာဆိုရင်ကျွန်တော်တို့အနေနဲ့ဒီ translator application ကိုသုံးဖို့အတွက်ပေါ့နော်ကျွန်တော်အနေနဲ့ကြံပြပါစေဗျ Okay ဒီ translator application ကဘာလဲသွားကြည့်လိုက်ကြရအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ Play Store တော့လိုက်ပါ Play Store မှာပေါ့နော် translator ဆိုပြီးတော့ရိုက်ချလိုက်ပါ Okay အခုကျွန်တော်ဝိုင်းပြထားတဲ့ဒီ application လေးတွေကိုဝင်လိုက်ပါ Okay ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုအသုံးပြုမလဲသွားကြည့်လိုက်ကြရအောင် Okay အခုပေါ့နော်Okay အခုကျွန်တော်တို့ဒီ Google Translator နဲ့ရောက်နေပေါ့နော် Okay ဒီ Google Translate ထဲမှာဆိုရင်ကျွန်တော်တို့ဒီပေါ့နော်ဒီအပေါ်မှာ under touch ရှိမှာပြီးရင်ဒီကမှာ pass ရှိမယ်ပေါ့နော်ဒီ under touch နဲ့ pass ဆိုတာကိုစာရေးပြီးတော့ပြောတဲ့အခါတွေမှာပေါ့နော်ဒီ pass ဆိုတာတော့ကျွန်တော်တို့ copy လုပ်ပြီးတော့ကူးယူလာတဲ့စာကြောင်းတွေကိုကျွန်တော်တို့အနေနဲ့ထည့်လာဖြစ်ပါတယ်ဗျ Okay ဒီကမှာကျွန်တော်အနေနဲ့ပေါ့နော် English နဲ့မြန်မာကိုပြပေးပါမယ်ဗျနော် Okay ဒီ English နဲ့မြန်မာကိုပြပေးပါမယ်Okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာကင်မရာရှိတယ်ဒီဘက်ကကင်မရာကကျွန်တော်တို့တွေမသိတဲ့နားမလည်တဲ့ຢာတွေကိုကင်မရာနဲ့ရိုက်ပြီးတော့မှဖတ်လို့ရပါတယ် Okay ဒီဘက်မှာတော့ conversation ဆိုတာတော့ကျွန်တော်တို့တယောက်နဲ့တယောက်စကားပြောတဲ့အခါမှာပေါ့နော်ကျွန်တော်တို့အနေနဲ့အဆင်ပြေပါတယ်ဗျ Okay ဒါကြောင့်မို့စာကြည့်လိုက်ကြအောင်ဒီ conversation ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါပေါ့နော်ကိုနား Okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့စာပြောမယ်ဟုတ်ပြီ How are youနေကောင်းလားကျွန်တော်ကောင်းပါတယ် I'm fine So where do you live ဒါဆိုမင်းပဲမနေလေကမြန်မာပြည်ကပါ I am from Myanmar So your speaking is very good ဒါကြောင့်မင်းစကားပြောတာအရင်ကောင်းပါတယ်ကျေးဇူးတင်ပါတယ်ဗျာအခုလိုမျိုးပြောလို့ Thank you for saying this You're welcome ရပါတယ်အရန်မိုက်တယ်နော်အရန်မိုက်တယ် Okay ဒါကြောင့် notification လေးကိုကြိုက်တယ်ဆိုရင်ကျွန်တော်ရဲ့ description link မှာဝင်ပြီးတော့မှ download ဆွဲလို့ရပါတယ်ကျွန်တော် download link ကိုချပေးထားပါမယ် Okay နောက်ထပ်အနေနဲ့ပြောချင်တာကတော့ပေါ့နော်ထိုင်းဘာသာစကားကိုလေးလာနေတဲ့မိတ်ဆွေတငယ်ချင်းတွေ free ပေါ့နော်လေးလာခြင်းနဲ့မိတ်ဆွေတငယ်ချင်းတွေအတွက်ခုမှအခြေခံရတဲ့လေးလာခြင်းတဲ့သူတွေအတွက်အင်္ဂလိပ်စာအခြေခံရတယ်ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ description မှာထိုင်းဘာသာစကားကိုလေးလာလို့ရတဲ့ application တစ်ခုကိုကျွန်တော်အနေနဲ့ link ချပေးထားပါမယ် Okay အဲ့ဒီ application လေးကိုလည်း download ဆွဲလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျ Bye bye